တခင်းနေတီဆိုပြီးမိဘရင်းတွေကိုလိုက်ရှာနေတဲ့မိဘမဲ့ကလေးလေးလိုက်ရင်မြေဆိုမိဘမဲ့ကလေးတွေရဲ့သူတို့ရဲ့ဆန္ဒဟာမိဘအရင်တွေကိုမြေပိုးချင်တဲ့ဆန္ဒဖြစ်မယ်လို့ထင်ပါတယ်။ကလေးငယ်လေးတယောက်ဟာဒီအင်တာဗျူးကိုတွေ့ရင်သူမကိုလာတွေ့ပါဆိုပြီးသူမရဲ့မိဘရင်းတွေတအောင်အင်တာဗျူးတစ်ခုမှာဖြေဆိုထားခဲ့ပြီးသူမကတော့မိဘမဲ့ကလေးငယ်လေးလိုက်ရင်မြေဆိုပဲပါတယ်။ရစင်ကလေးကမိဘတည်းရဲ့အဆုတ်ဖြစ်မှုကိုခံခဲ့ရပြီးဘုံဘုံတည်းရဲ့လက်ထက်မှာပဲဒီပင်လာရတဲ့သူတယောက်ပဲဖြစ်ပါတယ်။သူမရဲ့မိဘတွေကိုတခါမှလည်းမတွေ့ဘူးသလိုပဲလည်းမမတ်မိတော့ပဲပုံပုံတွေကလည်းခေါ်ယူပြီးချီးဝဲပြုစုဆောက်ရှောက်ထားရတာပဲဖြစ်ပါတယ်။တိုင်းမြေစုကအသက်ရှင်နေရှင်ပြီးလက်ရှိမှာတော့မက်ကီအမတ်နေပရာဟိတကြောင့်မှနေထိုင်ပြီးဘုံကြီးကြောင့်ဖြင့်တရားရှိပါရှိပြုပွဲမှာသူမဟာအဖေတချင်းလေးတည်ဆို့ဖျော်ဖြေခဲ့တာပဲဖြစ်ပါတယ်။သူမဟာအသက်6နှစ်ရေခဲကအချင်းဆိုတာဝါသနာပါခဲကကစားရတာတဲ့အချင်းတွေဆိုနေရရင်ကိုပျော်နေတူတူဖြစ်ပြီးအချင်းများကလည်းကြီးဝင်အောင်တည်ဆို့နိုင်တဲ့ကလေးငယ်လေးတယောက်ပဲဖြစ်ပါတယ်။သူမဟာချက်ပေါ်တခြင်းတွေထဲမြမတန်းစီကိုပူပြီးကြိုက်နေတတ်သူဖြစ်ပြီးမိမမြစ်တာဖွဲ့တခြင်းတွေကိုသာအသိဆိုရင်မိမအရေးတွေကိုရှာဖွေနေတဲ့ခလေးဖြစ်ပါတယ်။သူမရဲ့တခြင်းဆိုတတ်တဲ့မျက်နှာလေးကိုမြင်ပြီးမိမတွေမမိလာကဆက်တယ်လာမှာကိုပျော်လင့်နေတာပဲဖြစ်ပါတယ်။ခါချောက်လေးသူမဟာပွဲတွေမှာအဖေတခြင်းကိုအသိဆိုကရှာဖွေနေခဲ့ခြင်းပဲဖြစ်ပါတယ်။အင်တာဗျူးတစ်ခုမှာလိုင်ရဲမစ်ဆိုဟာခုလိုပြောလာခဲ့ပါတယ်။မိငငယ်လေးတွေကပုံပုတ်စီရောက်ခဲ့တာငငယ်လေးကဆိုတော့ဖြစ်ချင်တော့တခြင်းတွေချက်တဲ့အရှင်းဆိုရရင်အရန်ပြောတယ်မြမသက်ဆယ်တခြင်းလေးတွေဆိုရတာကြိုက်တယ်ပထမအုပ်ဆုံးဆိုခဲ့တဲ့ပွဲမှာစုဝေးဆယ်သိန်းထိရခဲ့မှုတယ်အမိရသမျှကိုဘုံဘုံကိုပေးအပ်တယ်ဘုံဘုံကိုလည်းချစ်လဲချစ်တယ်တမီးကိုဝေစာပေးလို့ခြေဆုလဲတင်တယ်အမိပတ်ဆံတွေအများကြီးရှာနိုင်ရင်ဘုံဘုံတွေတာကြီးကြီးဝင်ပေးမယ်အဖေအမိတခြင်းတွေဆိုရရင်စိတ်ထဲဝင်နေတယ်အဖေနဲ့မိကိုတွေ့ချင်သွားတယ်ဒီအင်တာဗျူးလေးချစ်ဖြစ်ရင်တမီးကိုလားတွေ့ပါရှင်လို့ပြောချင်တယ်လို့ပြောကြခဲ့တာပဲဖြစ်ပါတယ်ဆက်လက်ပြီးတော့ဆူရတာဟာအောင်ကလည်းတမီးငယ်လေးအတွက်ပြေပြေချားပါစေဆိုတဲ့တခြင်းလေးကိုရေးပေးခဲ့ပြီး MTV ရိုက်ကိုရေးများလည်းပြုလုပ်ပေးခဲ့ပါသေးတယ်သူမဟာရေကလေးကမိဘတွေစပစ်ချေကိုခိခဲ့ရပြီးဘုံကြီးချောင်းမှာနေခဲ့ရသူမို့မိဘပြတ်တော့ဘူးတောက်တာတဲ့ကလေးလေးပဲဖြစ်ပါတယ်ချစ်စရာကောင်းပြီးတခြင်းချို့တော်တဲ့ကလေးငယ်လေးဖြစ်ပြီးသူမရဲ့မိဘတွေကိုပြန်တွေ့နိုင်မယ်ဆိုတာကိုယုံကြည်ထားသူပဲဖြစ်ပါတယ်မိဘတွေကဘလို့အကြောင်းမျိုးကြောင့်စပစ်ခဲ့ကြလည်းမသိပေမဲ့သူမဟာစပစ်ခဲ့မိဘတွေပေါ်စိတ်နာခြင်းမရှိခဲ့ပဲပြန်တွေ့ခြင်းစိတ်သာပြည့်ရှင်နေခဲ့ပါတယ်။ကဲပရိသတ်ကြီးတို့ရေစိုးကောင်းပြီလိမ္မာရင်ကြီးတဲ့ကလိန်ငယ်လေးလာရင်မြေစုံရဲ့တခြင်းတွေကိုလည်းချစ်ခင်နဲ့တအားပေးကြပြီးသူမရဲ့မိဘနဲ့ပြန်တွေ့ရဖို့အတွက်လည်းစုလေးတောင်းပေးခဲ့ကြပါဦးလို့ကျေးဇူးတင်ပါတယ်ရှင်။